ဒီမိုကရေစီရအောင်လို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကဘာလုပ်နေလဲလို့မေးတဲ့အခါကြလို့ရှင်မေးတဲ့လူတွေကိုကျမတို့ကပြန်ပြီးတော့မေးခြင်းတယ်ရှင်တို့ကဘာလုပ်ပေးနေသလဲဆိုတော့ပြန်ပြီးတော့မေးခြင်းတယ်ဘာဖြစ်ဆိုတော့လူတိုင်းလူတိုင်းဟာဒီမိုကရေစီရေးအတွက်တစ်ခုခုတော့လုပ်နိုင်တယ်တကယ်ပဲစိတ်ဆန္ဒရှိလို့ရှိလို့ရှင်လုပ်နိုင်ပါတယ်အခုဆိုလို့ရှင်ကျမတို့နိုင်ငံတွင်းမှာမ
Policy Suraha, Beroma, B. Nine, Lucas at Kum, Hopa, Dilanzema, Sepiro Tuania, Imadama, Nicola, Aumiazo, Democracy, Chin don't get a Nangani Madama, through a democracy, a quaint yet in the social yaw, Democracy, Nangayesene, Mapiasia, the chain no maintain the yard, the chain no may choose. Tomorrow, democracy, Mia did a Nangama, so you know, Saddle Bobo, Joza, Pippa. And you know, democracy, Yashi, ye a twin. ကျမတို့နိုင်ငံသူနိုင်ငံသားများအားလုံးဟာတတ်နိုင်တယ်များကြိုးစားကြည့်ပေးကြပါဝိုင်းဝန်းပြီးတော့ကူညီပေးကြပါလူတိုင်းလူတိုင်းဟာကူညီပေးနိုင်ပါတယ်ဥပမာအားဖြင့်မတရားတဲ့ကိစ္စတွေရပ်ပြီးတော့မကြည့်နေပါနဲ့ဒါမတရားတာလည်းဖြစ်ရင်ဖြစ်ပါစေဆိုပြီးတော့လက်လျူမရှုထားပါနဲ့ကိုတတ်နိုင်တယ်များမတရားတဲ့ဟာတွေကိုမြင်လို့ရှိလို့ရှိရင်တရားဥပဒေဘက်ကနေပြီးတော့ပြောဆိုပေးကြပါယက်တီပေးကြပါတနည်းနည်း
ဒီလိုမျိုးဆက်ပြီးတော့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 ဒီလိုမျိုးဆက်ပြ
Me,
Oh, shit, I'm falling.